building science lab မှာ မိဘ ကျေးဇူး စက်တဲ့အနေနဲ့ 2000 ခုနှစ် ပြန်သူလာပြီ အမေများနေတွင် စမ်းချောင်းမြို့နယ်မှာ ကြီးကြီးလန်း အမှတ် 6 ပြီးမှ စတင်အကောင်အထည်ဖော်ခဲ့တာဖြစ်ပါတယ် 2003 ခုနှစ်မှာ စတင်အောင်မြင်လာခဲ့သော OIAC ကို 2005-2006 ခုနှစ်တွင် အမှတ် 28 တိ ကြာဗရမာလန် 3 လက်ွက် တောင်ဩကလာပမြို့နယ်သို့၎င်း ထိုမှတ်တဆင့် 2008 ခုနှစ်တွင် အမှတ် 464 သစ္စာလန် 3 လက်ွက် တောင်ဩကလာပမြို့နယ်သို့၎င်း ပြောင်းရွှေ့ခွင့်လင်နိုင်ခဲ့ပါတယ် ဒါပြင် တီချောင်းအုပ်ချုပ်သူဤ ပါရမီဖြစ်ပေ ဇနီး ဒေါ်ဤခင် BSc Chemistry IHDCS NCC UK ရောမှ ฟาร์มีဖြစ်ပဲကောင်းပြီးသားဆိုရင်ဘောရေးပဲစိတ်ပြေးွားဖြင့်အဖက်ဖက်မှာပန်ကိုပုံစံဆောင်ရည်ရှိပါတယ်။၂၀၂၆ခုနှစ်မှာအောင်ချက်ရာဂိုင်နှုန်း ၂၀၂၁ခုနှစ်မှာ၆ဘာသာဂုဏ်လူရှင်တအူး၃ဘာသာဂုဏ်လူရှင်တအူး၅ဘာသာဂုဏ်လူရှင်တအူး၃ဘာသာဂုဏ်လူရှင်တအူး၂ဘာသာဂုဏ်လူရှင်၅ဦးဖြစ်၎င်း၂၀၁၈ခုမှာ၆ဘာသာဂုဏ်လူရှင်တအူး၅ဘာသာဂုဏ်လူရှင်တအူး၄ဘာသာဂုဏ်လူရှင်၄ဦး၃ဘာသာဂုဏ်လူရှင်တအူး၂ဘာသာဂုဏ်လူရှင်၅ဦး၃ဘာသာဂုဏ်လူရှင်၁၀ဦးဖြင့်၉၅ဒသမ၈၃ရာခိုင်နှုန်းဖြစ်၎င်း၂
Nangan oi tingya niya kama saong yi miya pito. Exile Treasure Tower, IBC, Karawit Nando, Western Pariah, Sedona Hotel, MCC ne, Yusana Garden Oma, Kana swa kumbiu chimi bige bari. Nangan oma le, OIAC ye momya to sirena, Yuta swa jousa atogu. Semano yano yi ang yi murogu, ati ma pido api. ၂၀၁၂နှစ်၁၀၁၃ခုနှစ်မှာစ၍ပညာရေးဝန်ကြီးဌာနအသိမှတ်ပြုကိုပိုင်းထက်တန်းကြောင့်ဖြစ်မှတ်ပုံတင်မှတ်ကကစက်တုံးမြေဆောင်စက်တင့်မြေဆောင်၃၃၄ဖြင့်ရက်တီခွင့်ပြုခဲ့ပါသည်။ပညာရေးဝန်ကြီးဌာနအသိမှတ်ပြုကိုပိုင်းထက်တန်းကြောင့်များအောင်လုံးတွင်ရန်ကုန်တိုင်းဒေသကြီးနေနှင့်အောင်ချက်အကောင်းဆုံးနေရာ၌ဒုတိယနှင့်တတိယနေရာတို့တွင်ရက်တီလျက်ရှိသော OIAC2နာမည်နှင့်ဒုချက်ဖွင့်လှစ်ရည်တည်လျက်ရှိပါသည်။ယခုရောက်ရှိလာပြီဖြစ်တဲ့မင်္ဂလာနှစ်သက်၂၀၁၉ခုနှစ်မှာတော့ OIAC ရဲ့အောင်မြင်မှုမှတ်တိုင်သည့်စက်သုံးနှစ်ပြည့်မြောက်လာပြီနှင့်အညီခင်မီခိုင်ခန့်လုံခြုံပြေဝသောရှစ်ထက်ခွင်ကျောင်းဆောင်တကြီးအားအမှတ်၃နှစ်၃တစ္ဆာလန်ကိုရက်ွယ်တောင်းကလာပမြို့နယ်ဤမင်္ဂလာနေရာမှာတည်ဆောက်ကအောင်မြင်စွာဖွင့်လှစ်နိုင်ခဲ့တာဖြစ်ပ
The best education is the best fashion. Loka di pinyari go kien la se ma da tinte ni udo. OIAC sangbun ne ni. Nengeno a ye chen ti wa do. Ta gong yedena. Tamiye yedena miyane. Ala se na ye dwe. Mami do the di. Masho do swelong la pin. Wayama saito tan de tan cha tare. OIAC ke ba zang. Gong yu zwa pin. OIAC tamayin jangu. Chinya apareche. ခုကဲ့သို့အစင်းလာကြီးမာပြီတက်တန်း73နှစ်ကြာခဲ့ပြီဖြစ်ပြီးအောင်မြင်မှုအချိန်ဟုံးတို့တွေ့တဲ့အခါနိုင်ငံရဲ့အနာဂတ်အညွန့်ဖူးလေးများကိုအကောင်းဆုံးမြေတောင်လျှောက်ပေးနေသောပညာရေးမြင့်ရှုတဲ့ဆောင် OIAC ကျောင်းတွေကိုဖွင့်လှစ်မယ်အစီအစဉ်ဖြစ်ပါတယ်ဒီဘီလ်ဒင်းရဲ့နာမည်ကတော့ DNSY ဒနစံယံဖြစ်ပါတယ် OIAC Private School Campus အသစ်ကိုပထမဦးစွာ
ဖဲချိုးဖြတ်ခွင့်လွှတ်မဲ့အစီအစဉ်နဲ့စတင်မှာဖြစ်ပါရဲ့ရှင် DNSY building and OIAC private school campus အသစ်ကိုဖဲချိုးဖြတ်ခွင့်လွှတ်ပေးပါရန် လီစာအပါတော်ဂုံတူးယတနာကိုပိုင်းအထက်တန်းကျောင်းအောင်ဆရာကြီးဂုံတူးဦးသိန်းနိုင်မြန်မာစာအားဦးစွာနေရာယူပေးပါရန်လီစာစွာဖိတ်မှန်တကပါဟုတ်ကဲ့ရှင်ဆက်လက်ပြီးလီစာအပါတော်အရှိပိုင်းခရိုင်ပညာရေးမှူးဆရာဦးအောင်မြင့်အားလီစာစွာဖြင့်ဖိတ်မှန်တကပြုအပ်ပါရဲ့ရှင် ဒီကနေ့ခန္ဓာကိုမြစ်တာပြကုန်ပြကြောက်ချင်းမှာတော့လီစာအပါတော်နေပဲတီတီမှပညာရှင်များစီပွားရေးလုပ်ငန်းရှင်များចောင်းသားចောင်းသူများရဲ့မိဘများအုပ်ထိန်းသူများအားလုံးမင်္ဂလာနက်နက်ခင်ပါလို့ထပ်မံနှုတ်ခွန်းဆက်ပါတယ်။ DNSY building and OIAC private school campus အသစ်ကိုဖဲချိုးဖြတ်ခွင့်လွှတ်ပေးပါရန်လေးစားစွာပန်ကြားအပ်ပါရရှင်။ 1 2 3 အောင်မြင်စွာဖြင့်လွှင့်တင်လိုက်ပြီဖြစ်ပါကြောင်းကျေးဇူးအပ်ပါရရှင်။ ဆက်လက်ပြီးတော့ဒုတိယစီစဉ်ကိုတင်ဆက်ခွင့်ပြုပါရှင်ဒုတိယစီစဉ်ကတော့DNSY building ကိုလွှင့်မဲ့စီစဉ်အတွက်အားလုံးပဲပါတီအပောင်းပေးဖို့ဖြစ်ခေါ်ပါတယ်ဟုတ်ကဲ့ရှင်စက္ကလုံနှိပ်ခွင့်လွှင့်ပေးပါရန်လေးစားအပါတော်မြန်မာနိုင်ငံဆက်လုပ်ရေးလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးတာချေအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါရရှင်ဒီစီစဉ်မှာလည်းတာတာမီမီတို့အားလုံး 1 2 3 ออกไปหมดเลยครับคุณเชียร์สาดินบีดีเอ็นเอสไวเบิลดิ้งโออมีซัวဖြင့်စက္ကလုံနှိပ်ဖွင့်လွှင့်ပေးပါရန်လေးစားစွာဖြင့်လူကြီးမင်းအားပန်ကြားအပ်ပါရှင်အာမင်ဘုရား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 
Thank you.